my roome is gumiho ဆိုတဲ့ကိုရီးယားကားလေးဟာမြန်မာပြည်မှာအောင်မြင်ခဲ့တဲ့ k-drama ကားတစ်ကားပဲဖြစ်ပါရယ်။အဲ့ဒီကားလေးမှာ nan eri shui လို့ခေါ်တဲ့မြန်မာအမျိုးသမီးလေးဟာ background actor အဖြစ်ခဏပါဝင်ခွင့်ရခဲ့ပါရယ်။မြန်မာပြည်ကပြည်သက်တွေဟာသူမပါဝင်ခွင့်ရတဲ့တိုးတောင်းလာတဲ့အချိန်ခဏလေးအတွင်းမှာတော့သူမကိုမှတ်မိကြကြပြီးသူမဟာမြန်မာပြည် k-drama ပြည်သက်တွေကြားလူသိများလာခဲ့ပါရယ်။ K-drama မှ <laughs> ma ma ာ background actor အဖြစ်ဝင an um ah um ်ရ si ေ oh ာက်တေ ok းုတ်ဆောင်ခဲ့ပေမဲ ang ang ့သူမဟာတေးုတ်ဆောင်အဖြစ်အချိန်ပြည့်လုပ်ကင်သူမဟုတ်ပါဘူး။သူမဟာရန်ကုန်စီးပွားရေးတက္ကသိုလ်ကနေတောင်ကိုရီးယားမှာအကျောင်းသားတက်ပြီးအချိန်အိုင်းဝါသနာအရ K-drama တွေမှာတေးုတ်ဆောင်တာလို့သိရပါဗျ။အခုနောက်ပိုင်းမြမကြီးကလည်းကိုရီးယားမှာအကျောင်းသားတက်နေကြတဲ့သူတွေဟာအကျောင်းတက်ရင်းနဲ့ K-drama တွေမှာ background actor လုပ်ဖို့ကြိုးစားလာကြတာကိုတွေ့ရပါဗျ။ နားအေဂရီရွှေလို့ပဲအရှိတအောင်အာရှနိုင်ငံတွေကကိုရီးယားမှာကြောင်းတက်ရင်ခေဒရမာတွေမှာ background actor အဖြစ်သရုပ်ဆောင်လုပ်နေသူတွေအလုံးလုံရင် background actor လုပ်နေတဲ့သူတွေဟာအများအပြားရှိတယ်လို့သိရပါတယ်ဖိလစ်ပိုင်နိုင်ငံသူဂျွိုက်ဂူယာလို့ခေါ်တဲ့စီးပွားရေးချောင်းသူကြီးတယောက်ဟာလည်းကိုရီးယားမှာကြောင်းတက်ရင်ခေဒရမာက60ကြောင်းဝင်ရောက်သရုပ်ဆောင်ထားတယ်လို့သိရပါတယ် သူမဟာတောင်ကိုရီးယားမှာရုပ်တန်သတင်းတွေရနေအင်တာဗျူးချင်းကိုခံခဲ့ရပြီးမိခင်နိုင်ငံဖြစ်တဲ့ဖိလစ်ပိုင်မှာလည်းကဘာကျော် kid drama များစွာမှာ background actor အဖြစ်ပါဝင်ခဲ့ပြီးတာကြောင့်ကြော်ကြားသူတယောက်ဖြစ်လာခဲ့ပါတယ်။ join ဟာ kid drama fan တယောက်ဖြစ်ပြီးကိုရီးယားဇာတ်ကားတွေကိုကြည့်ရှုရင်းကနေ Dream High ဆိုတဲ့ကိုရီးယားကားကိုကြည့်ပြီးကိုရီးယားမှာအခြေချနေထိုင်လိုခြင်းစိတ်ဖြစ်လာတာကြောင့်ကိုရီးယားကိုရောက်ဖို့ကြိုးစားခဲ့တယ်လို့ပြောပါတယ်။ သူမအနေနဲ့ကိုရီးယားကိုမထွက်လာခင်ကသရုပ်ဆောင်တပूဖြစ်လာဖို့ယီမန်းချဲမရှိခဲ့ပေမဲ့အခုချိန်မှာတော့သူမငယ်စဉ်ကတည်းကနှစ်ချိုက်စွာအားပေးခဲ့ရတဲ့ကေဒရမာတွေမှာသရုပ်ဆောင်တပूအဖြစ်ဝင်ရောက်သရုပ်ဆောင်နိုင်ပြီဖြစ်ပါတယ်။ဂျွိုင်းနဲ့နန်အီဂရီရှီတို့လိုအရှိတအာရှာကလူငယ်လေးတွေဟာကိုရီးယားမှာကြောင်းတက်ရင်အလုပ်လုပ်ရင်သူတို့နှစ်ချိုက်တဲ့ကေဒရမာတွေမှာဝင်ရောက်သရုပ်ဆောင်ဖို့ကြိုးစားလာခဲ့ကြပါတော့တယ်။သူတို့တွေရဲ့အိမ်မက်တွေတကယ်ဖြစ်လာတယ်လို့လည်းပြောလို့ရပါတယ်။ ပရိသတ်ကြီးကရောသူတို့တွေလောတောင်ကိုရီးယားမှာအကြောင်းတက်ရင်ကိုချစ်ရတဲ့တယုတ်ဆောင်နေနဲ့အတူတယုတ်ဆောင်ခြင်းကြာဘူးလားရှင် you